မြန်မာနိုင်ငံမှာသွေးထွက်တန်ယိုအခြေအနေတွေကိုအဆုံးသတ်ဖို့ပုံရိပ်မင်းကြီးဖရန်စစ်ကမတ်လ၁၉ရက်နေ့ကတိုက်တွန်းလိုက်ပါတယ်။ကိုရိုနာဗိုင်းရပ်ထိန်းချုပ်ရေးစီးမျဉ်းရေးကြောင့်ဗာတီကန်စာကြည့်တိုက်ကနေပဲအများပြည်သူကိုမိန်ကွန်းပြောကြားမှုအပြီးမှာပုံရိပ်မင်းကြီးကအခုလိုတိုက်တွန်းခဲ့တာပါ။စေမကောင်းခြင်းများစွာနဲ့နောက်ထပ်တစ်ကြိမ်ထပ်ပြောလိုပါတယ်။လူငယ်များစုအပါအဝင်လူအများပ